ဆာလံချံအခန်းကြီး2အငယ်1မှ12လူမျိုးတို့သည်အဘယ်ကြောင့်ယုံရင်ခတ်ပြုကြသနည်းလူစုတို့သည်အဘယ်ကြောင့်အချီးနီးကြံစီကြသနည်းလောကီရှင်ဘုရင်တို့သည်ထားကြ၍မူးမတ်အရာရှိတို့လည်းသာရဖျားနှင့်ခရစ်တော်ကိုယံပဲ့ပြုလျက်သူတို့ချီနှောင်ခြင်းကိုဖြေကြကုန်အံချီနှောင်သောကျိုးတို့ကိုပယ်ကြကုန်အံဟုသင်ဖွဲ့ကြ၏ကောင်းကင်ဘုံ၌ထိုင်တော်မူသောသူသည်ပြုံးရယ်၍သာရဖျားသည်သူတို့ကိုကဲ့ရဲ့တော်မူ၏ထိုအခါအမျက်တော်ထွက်၍သူတို့ကိုမိန်တော်မူမည်ပြင်းစွာသောအမျက်တော်နှင့်သူတို့ကိုပူပန်စေတော်မူမည်ငါ၏ရှင်မြင်းကိုတန်ရှင်းသောဇီးအုံတောင်တော်ပေါ်မှငါကိုယ်တိုင်ဗိသိက်ပေးပြီဟုမိန်တော်မူ၏ဗျာဒိတ်တော်အချက်ကိုငါပြန်ချပြီအံသာရဖျားကတင်းဒီငါသားဖြစ်၏ယနေ့ပင်တင့်ကိုငါဖြစ်ပွားစီပြီငါကိုတောင်းလို့လူအမျိုးမျိုးတို့ကိုတင်းဤအမွေဥစ္စာဖို့ငါပေးမိမြေကြီးဆွန်းတိုင်အောင်ပိုင်ထိုက်သောအခွင့်ကိုလည်းငါပေးမိတင်းဒီသူတို့ကိုတန်လှန်တဲ့နှင့်အုပ်ဆိုး၍မြေအိုးကိုခွဲဖြဲတကယ်သို့ခွဲဖြဲလိမ့်မည်ဟုငါအားမိန့်တော်မူပြီတို့ဖြစ်၍ရှင်မြင်းတို့ပညာသည်ရှိကြလောလောကီမင်းတို့ဆုံးမခြင်းကိုခံကြလောကြောင်းရွံသောစိတ်နှင့်သာဝရဖျား၏အမှုတော်ကိုထမ်းရွက်၍တုံလုံခြင်းနှင့်ဝမ်းမြောက်ကြလောတားတော်ကိုနမ်းကြလောသို့မဟုတ်လျှင်အမျက်တော်ထွက်၍တင်တို့သည်လမ်း၌ပျက်စီးခြင်းသို့ရောက်ကြလိမ့်မည်အမျက်တော်သည်ချက်ချင်းထွက်လိမ့်မည်တားတော်ကိုကိုးစားသောသူအပေါင်းတို့သည်မင်္ဂလာရှိကြ၏